channel လေးကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်ညာအားလုံးပဲမင်္ဂလာပါရှင် Star Channel ရဲ့မွေးနေ့ဆူတောင်အစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါတယ် Star Channel ရဲ့မွေးနေ့ဆူတောင်အစီအစဉ်ကတော့မင်္ဂလာရှိလိုက်မွေးနေ့ရည်ရည်လေးမှာကိုချစ်ခင်ရဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်မွေးနေ့ဆူမွန်တိုင်းပေးပို့လို့ရတဲ့အစီအစဉ်လေးပဲဖြစ်ပါတယ်ဒီနေ့အော်တိုဘာလ14ရက်နေ့ကတော့တောင်ကိုရီးယားရဲ့ထိတ်တန့် rapper တဦးဖြစ်တဲ့ Swiss ရဲ့ပုံစံအားဖြင့်မွေးနေ့လေးပဲဖြစ်ပါတယ်Swiss ကို1968ခုနှစ်အောက်တိုဘာ14ရက်နေ့မှာမွေးဖွားခဲ့ပါတယ်။နာမည်အရင်းကတော့ Monty Ho ဖြစ်ပါတယ်။ American နာမည်ကတော့ Jonathan Bowman ။အများအားဖြင့်တော့သူရဲ့ stage name Swiss ကိုသာလူသိများပါတယ်။ American နိုင်ငံ Georgia ပြည်နဲ့ Atlanta မြို့မှာနေထိုင်ခဲ့သူဖြစ်လို့အင်္ဂလိပ်စကားပြောသူတဦးလည်းဖြစ်ပါတယ်။အထက်ကျင်းအင်္ဂလိပ်စာ major နဲ့စောင့်ကြံပွဲတက္ကသိုလ်မှာတက်ခဲ့ပါသေးတယ်။Swiss က2008ခုနှစ်တည်းကပွဲဦးထွက်ခဲ့သူဖြစ်ပြီးတော့ Underground Rapper တဦးအဖြစ်နဲ့အလွှားခဲ့ပါတယ်။2013မှာကျင်းပခဲ့တဲ့ Show Me The Money Hip Hop Survival Show ကတော့ Swiss ကိုလောကနာမည်ကြီးသွားစေခဲ့ပါတယ်။2014မှာတော့ Show Me The Money Season 3ကို Producer အဖြစ်နဲ့ကျင်းပခဲ့ပါတယ်။2014မှာ Brand New Music ကနေထွက်ပြီးတော့ Cover 11တခုထူထောင်ခဲ့ပါတယ်။Chess Music လို့ခေါ်ပြီးတော့ Planet, KY, GPS Notion, C-Jam နဲ့ Vasco လို့တော်တော်ကြီးပဲပါတယ်ကိုခေါ်ယူနိုင်ခဲ့ပါတယ်။2019 April မှာတော့ဒုတိယမြောက် Label Indigo Music ကိုတည်ထောင်ပြီးတော့နာမည်ကြီးလူမြတ် Rapper တွေဖြစ်တဲ့ Jan Howard, Jan B, Kid Mili, Justice, Jerry Way နဲ့လူရဲတွေကိုခေါ်ယူနိုင်ခဲ့ပါတယ်။2021 April 29မှာတော့အာသင်းစရာကြီးညာမှုအဖြစ်စိုင်ကဆွန်ကိုသူရဲ့ PhD နဲ့ဆက်လုပ်ထုတ်လိုက်ကြောင်းကြီးညာခဲ့ပါတယ်။စင်က CEO တယောက်ဖြစ်တာကြောင့်မလို့ဆိုင်ရအလောက်ကိုဘာလို့ဝင်ခဲ့ရလဲဆိုရင်မေးဖို့ထုတ်မှုတွေကလည်းရှိခဲ့သေးတာပဲဖြစ်ပါတယ်ရှင်။ Happy birthday to you. Happy birthday to you. Happy birthday. Happy birthday.Happy birthday to you. Happy birthday ပါစင်ကြီး။နောက်ထပ်မဲ့ခက်တေတိုင်းကအလုံးဝဟင်းဖြစ်ပြီးတော့ Show Me The Money မှာလို့ရဲ့အမိုင်းဆက်ဖက်ပါတယောက်အဖြစ်နဲ့အချင်းကြားကြီးပြတ်တည်နေပါစေလို့ Star Channel ကနေပြီးတော့ဆုမကောင်းတောင်းပေးလိုက်ပါတယ်ရှင်။ပရိသတ်တို့ကကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်ဝင်းနေစုမွန်လာရေးပေးပို့ခြင်းနဲ့ဆိုရင်တော့တောင်းဆိုလိုသည့်နေ့ရက်တောင်းဆိုလိုသူရဲ့အမည်နေ့ရက်လေးစာဝင်းနေရှင်ရဲ့အမည်နေ့ရက်လေးစာအသက်အလားတပုတ်ငါးပုံနဲ့အတူ Star Channel Facebook Page Messenger မှာလည်းရောက်တောင်းဆိုနေပါတယ်။မွေးနေ့ဆုမွန်လာတွေကိုအချက်လက်ပြည့်စုံစွာနဲ့မွေးနေ့မရောက်ခင်၃ရက်အလိုကြိုတင်ပေးပို့ကြမှာကိုလည်းပရိသတ်တွေအားလုံးကိုပြတိုင်းရခံချင်ပါတယ်ရှင်။ဒီနေ့မှကြားရောက်တဲ့မွေးနေ့ရှင်တွေအားလုံးပဲဒီနေ့မွေးနေ့ကစပြီးတော့ချစ်ရတဲ့မိသားစုဝင်တဲ့အတူစိတ်ထဲမှာမှပျော်ရွှင်တဲ့ဘဝကိုအမြဲထက်သန်သွားနိုင်ပါစေလို့ Star Channel ကနေပြီးတော့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်။ Bye bye